မလေးဟာ6လောက်ဆိုပြီးဖန်သင်းရှင်တာပါလားလာပြီဟေးလာပြီဟေးတပိလာကမလားရှိုးလိုက်တော့ဗီဒီယိုရိုက်နေရလားဒါတော့ချက်ချီတော့ဟောပေါ့ခေါက်ဆွဲပြုတ်ဟိုက်တယ်ဝါအဲ့ကြိုက်တာကောင်းကောင်းခုန်ခဏပြန်ပေးထားอืมไปจังเป็นเนี่ยได้สิอ่ะโซ่ๆๆเนี่ยดาวแท้พี่ลงมาแต่ไม่แท้อุ๊ยสุดิเดียวอีซะดาวออกฉากแล้วရိုးရိုးရှင်းရှင်းမိသားစုညစာလေးမျိုးသမီးကကမရဲလက်စားဆိုတော့ကျွန်တော်လေဝါသနာနဲ့ပိုးအောင်မတားနိုင်တော့ကိုယ်ဆက်ပြီးရတယ်ကျွန်တော်ကအဲ့ဒီမှာချက်ချီတော့ဆယ်ရောင်းပါလေခလို့ကြောက်ချင်းဆက်ထုတ်သုံးထုတ်ကျုပ်တလုံးပြီးတော့ပန်းပွင့်တဖူးတွေက၄ငါးဖဲတော့၄ငါးကလောက်ဖဲလိုက်တယ်ပြန်ကြိုက်လန်းနှစ်စီးဒီညတော့ကျွန်တော်တို့အထီးကျန်နေညမှုတော့ဒီတော့ဆိုတော့အလုံးမဲပျော်ရှင်ပါလေအတော့စားနေတာဗာပြောလို့လေဘယ်တော့ရှိတာညခဏနိုင်ခွဲကြရင်အပါအလုံးစားလို့တော့ပဲနော်โอเคနော်တော့โอเคလားโอเคစနားကကျွန်တော်ဒီတော့စားဖို့အတွက်ချက်ပြုတ်နေရင်းနဲ့ဟိုကျွန်တော်ဗီဒီယိုဖိုင်တစ်ခုကြည့်လိုက်ရတယ်ဆိုတာကိုလေးပြူနဲ့ဟာနဲ့ကိုဆိုင်ဝင်ပြီးအဲ့ဆရာနှစ်ယောက်ဆန်နီဆိုင်ရဲ့ရှင်းတဲ့ပုံထိုင်တီးရတာကြည့်တဲ့အခါမှာဒီညကပုံပြီးတိုက်ဆိုင်သွားကိုချစ်တဲ့အရာရာကိုအကောင်းတိုင်းဖြစ်စေအဲ့အချိန်မှာပဲကျွန်တော်ကဘာကိုချက်ပြင်းမိတယ်ဆိုတော့ကျွန်တော်တပတ်ခါရရမယ်မိသားစုကောမဒီဗီဒီယိုလေးအပျော်အဖြေဗီဒီယိုလေးအတွက်လဲအိုင်ဒီယာတခုကျွန်တော်ရပါတယ်ဒါညကျွန်တော်တန်ဖိုးရှိရညအဲ့ဗိုလ်တုံးနေ့ဗီဒီယိုနဲ့ပတ်သက်တဲ့ဒီနေ့ဒါ vlog ရဲ့အဲ့ရရနေရဟောကျွန်တော်ဖုန်းနဲ့ကင်မရာထောင်းတာဆိုတာ behind the scene ဖြစ်မယ်ဟာပေါ့နော်အဲ့ရ digest vlog အတွက်ဒါဗီဒီယိုတစ်ပိုင်းထွက်လာမယ်ပြီး normalize တိုင်းမိသားစုအပြောဗီဒီယိုအတွက်ဗီဒီယိုတစ်ပိုင်းထွက်လာအဲ့ဒီအတွက်လည်းကျွန်တော်တို့တွေဟိုကိုကြီးပေးမဲ့ဟိုဒီဘက်ကစားစပွန်ဆာပါဘောနော်ပေးမဲ့အစီအစဉ်လေးတခုလည်းလက်ခံရရှိထားပါတယ်အဲ့ဒီကြမှာထပ်ပြီးရောအဲ့ဒီကြောင့်အသေးစိတ်ပြပြတယ်အားလုံးပဲ good night